အာဆင်နယ်ကိုမနိုင်ခဲ့ပေမယ့်ရှုံးလည်းမရှုံးခဲ့တဲ့ယူနိုက်တက်အားလုံးပဲမင်္ဂလာပါမန်ချက်စတာယူနိုက်တက်ရဲ့အမေရိကတိုးကတော့အာဆင်နယ်အသင်းနဲ့ဆိုဖိုင်အားကစားကွင်းကြီးထဲမှာစတင်ခဲ့ပါတယ်ယူနိုက်တက်အတွက်အသင်းကြီးတစ်သင်းနဲ့ပထမဆုံးစတင်ချိန်ဆခဲ့တာလည်းဖြစ်ပါတယ်ဒီဘက်မှာယူနိုက်တက်ကစီနီယာကစားသမားတွေကိုလူငယ်တွေနဲ့တွဲပြီးပွဲထုတ်ခဲ့ပါတယ်ဒီဘက်ကတော့အာဆင်နယ်ကငကိုတကိုနဲ့အနိုင်ရရှိသွားခဲ့ပေမယ့်ယူနိုက်တက်မရှုံးခဲ့ပါဘူးပနာတီမှာပြန်လည်အနိုင်ရရှိခဲ့ပါတယ်အရစ်တန်ဟကသူ့ရဲ့လူစင်းကို 6-3 တင်းနဲ့ပဲပွဲထွက်လာပါတယ်ကိုသမားအိုနာနာဝမ်ဘေစာကရိုရိုမကွဲရနဲ့အာမက်တို့နောက်တန်းမှာရှိနေကြပါတယ်ကက်စမဲတို့နဲ့အာမက်ဒီယာလိုနဲ့ကိုရာတို့ကမာကတ်ရက်ဖို့မေဆင်မားတို့နဲ့တွဲပြီးပွဲထွက်လာပါတယ်တိုက်စစ်ကိုတော့ဝိုင်လန်းကဦးဆောင်လာတာပါဒီပွဲကတော့ကမ္ဘာထိပ်သီးနှစ်သင်းရဲ့တွေ့ဆုံမှုဖြစ်တာကြောင့်နာမည်ကြီးတွေလည်းလာရောက်ကြည့်ရှုကြပါတယ်တန်းအတွက်ရလက်ပိုင်းထက်ပိုပြီးစိုးရင်စရာကိစ္စတွေလည်းဖြစ်ခဲ့ပါသေးတယ်နှစ်ဖက်အသင်းကတော့အသင်းကြီးချင်းတွေ့ဆုံကြတဲ့အတွက်ဘောလုံးပိုင်ဆိုင်မှုကကွာခြားခြင်းမရှိခဲ့ပါဘူးအပွင့်ကိုတော့ United ကတော့စတင်ရရှိခဲ့ပါသေးတယ်ရက်ဖို့ရဲ့ဖန်တီးပေးမှုနဲ့ဝိုင်လန်းကအခက်ခဲတဲ့တောက်အနေထားကနေဘယ်ဘက်အောက်တောက်ထဲကိုဘယ်ဂျင်နဲ့ကန်သွင်းခဲ့ပါတယ်အာဆင်နယ်နဲ့တွေ့တိုင်းအဖွင့်ကိုတဲ့ဒုက္ခပေးနေကြရက်ဖို့ကဒီညမှာလည်းထပ်ပြီးစိတ်တော့ကပေးခဲ့ပါတယ်။ဟွိုင်လန်ကအာဆင်နယ်ဘက်ကိုချင်းချောင်းနိုင်စွာမြင်ခဲ့ပြီးနောက်ထပ်အခွင့်အရေးတစ်ချိန်ရလိုက်ပါသေးတယ်။ဒါပေမဲ့16မိနစ်မှာတင်ဒဏ်ရာရရှိသွားတဲ့အတွက်ဆော့ဆော့ဆီဆီလူစားလဲလိုက်ရတာနစ်နာတာပါပဲ။အာဆင်နယ်အတွက်ခြေပါကိုကို26မိနစ်မှာဂျေဇူးကသွင်းယူသွားခဲ့တာပါ။ဒီကိုကိုဂန်နာလူငယ်လေးနိုနရီကဖန်တီးပေးသွားခဲ့တာပါ။ယူနိုက်တက်အတွက်တကယ်စိုးရင်စရာကရိုးရိုးပါဒဏ်ရာရရှိသွားတာဖြစ်ပြီးလူစားလဲလိုက်ရပါတယ်။ပေးတဲ့ရာသီကယူနိုက်တက်တို့ဒဏ်ရာပြဿနာတွေများပြားခဲ့ပါတယ်။ဒါကြောင့်လည်းဒီရာသီမှာကစားသမားတွေခေါ်နေတာပါ။ဒါပေမဲ့လည်းအခုလိုဒဏ်ရာပြဿနာရှိလာပြန်တော့ပရိသတ်တွေကစိုးရိမ်နေကြပါတယ်။အသေးစားဒဏ်ရာဖြစ်ပြီးနားဆရာမလိုဖို့ကိုပဲဆူတောင်းပေးနေကြပါတယ်။ဒုတိယပိုင်းပြန်စားတော့ယူနိုက်တက်ဘက်က9ယောက်အထိလဲကျခဲ့ပေမယ့်အာဆင်နယ်က2ယောက်ပဲလဲပြီးထိန်းထားခဲ့ပါတယ်။အဲဒီနောက်မိနစ်60ကျော်ကြာမှာကစားသမားတွေထက်လဲပြီးလူစားဝင်လာတဲ့မာတင်နယ်လီကအနိုင်ကိုသွင်းယူသွားခဲ့ပါတယ်။ပွဲပြီးမှာပရိသတ်တွေကိုဖျော်ဖြေမှုအနေနဲ့ပနာရီကန်သွင်းရမှာတော့ယူနိုက်တက်က3ဂိုး4ဂိုးနဲ့နိုင်ရခဲ့ပါတယ်။ဒါကြောင့် United ကမနိုင်ခဲ့ပေမယ့်ရှုံးလည်းမရှုံးခဲ့ပါဘူး။ United အတွက်အိုနာနာကပနာဒီမှာဖျော်ဖြေမှုတွေလုပ်ခဲ့ပေမယ့်ပွဲချိန်အတွင်းမှာတော့အရေးပါတဲ့ကာကွယ်မှုတွေပြုလုပ်နိုင်ခဲ့ပါတယ်။ United အတွက်အကောင်းဘက်ကအချက်ကတော့ Mason Mount ကတဖြည်းဖြည်းနဲ့ခြေပြန်မှန်လာမှုပါ။တန်ဟက်ကတော့ Mason Mount ဟာ Flop ကစားသမားဆိုတာမဟုတ်ကြောင်းပြောခဲ့ပြီးအချိန်ပေးစောင့်ကြည့်ဖို့ပြောခဲ့ပါတယ်။အခုဆိုရင် Mount ကသူ့ပုံစံကောင်းကိုပြန်လည်ရရှိလာနေပြီးယာတီတဲ့အတွက်အဆင်သင့်ဖြစ်နေပြီလို့ပြောလို့ရနေပါတယ်။ Finland က Hamstring နေရာကနေနာကျင်မှုခံစားနေရတာဖြစ်ပြီးဆေးဖွဲကစိုးရိမ်နေကြပါတယ်။ရိုကတော့ခြေချင်းဝင်တန်ရာလို့သိရပြီးဆက်လက်စောင့်ကြည့်ရအောင်ပါပါ။တန်ရာကတန်ရာရကစားမိတ်နဲ့ပတ်သက်ပြီးတော့လေသူသိသလောက်ကိုပြောသွားခဲ့ပါသေးတယ်။တန်ရာအခြေအနေတွေကိုတရက်လောက်စောင့်ကြည့်ပြီးမနေ့ဖန်လောက်မှတိတိကျကျပြောနိုင်ပါပါ။ယူနိုက်တက်ဟာနောက်ထပ်နှစ်ပတ်အတိအကျနေရင်မန်ချက်စတာစီးတီးနဲ့ကွန်မတီတိုင်းပွဲရှိရာကြောင့်တန်ဟက်ကသူ့ကစားသမားတွေကိုပြန်ပြီးအလိုရှိနေမှာသိကြပါတယ်။ယူနိုက်တက်ဟာလက်ချံအမေရိကတိုးပွဲစဉ်တွေအပြင်ရီယယ်ဘက်တစ်လီဗာပူးလိုနဲ့ဆက်လက်ရှင်ပြိုင်ကစားသွားမှာဖြစ်ပါတယ်။ကြီးစုပေးခဲ့တာကိုကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာ။